video ที่ส่วนนี้ကျွန်တော်တို့က file system အကြောင်းကိုကျွန်တော်တို့ကောင်းကောင်းသိသွားပြီပေါ့နော် STDI method ကိုသုံးပြီးတော့ပြီးကျရင် S3 method ကိုသုံးပြီးတော့ကျွန်တော်တို့ file ထဲမှာဘယ်လို output ထုတ်ရမလဲဘယ်လို input သွင်းရမလဲဆိုတာကိုကျွန်တော်တို့သိသွားပြီဒီ video ကနေစပြီးတော့ကြတော့ကျွန်တော်တို့က structure ဆိုတဲ့အခန်းသစ်ကိုဆက်လက်ပြီးတော့တက်သွားမယ်ဒါဆိုရင် structure ဆိုတာကကြတော့ကျွန်တော်တို့ဘယ်လိုလဲဆိုတော့ user defined data type တွေမျိုးဒါဆိုရင် user defined data type ဆိုတာဘယ်လိုဆိုလိုတာလဲဆိုတော့ကျွန်တော်တို့အရင်က data type တွေရှိခဲ့တာဒီ integer long char double float အဲ့လိုမျိုး data type တွေအများကြီးရှိခဲ့တယ်အဲ့မျိုး data type တွေအများကြီးရှိခဲ့တာအောင်မှာကျွန်တော်တို့ကအဲ့ data type က C++ မှာ inbuilt autopavita function တွေ autopavita data type တွေပေါ့အခုကျတော့ကျွန်တော်တို့ structure ကိုအသုံးပြုကြရင်ကျွန်တော်တို့ကိုယ်တိုင် structure data type တစ်ခုကိုသုံးလို့ရကျွန်တော်တို့ကိုယ်တိုင်ဖန်တီးလို့ရတယ် data type တစ်ခုကိုကျွန်တော်တို့လိုချင်တယ်လို့သုံးလို့မရအောင်လေဥပမာဆိုရင် integer ဆိုရင် integer တစ်ခုကိုပဲ store လုပ်လို့ရတယ် float ဆိုရင် float တွေကိုပဲ store လုပ်ရတယ် char ဆိုရင် abc တွေကိုပဲ store လုပ်လို့ရတယ်အဲ့လိုမျိုးဒါဆိုရင်သူ့ဟာနဲ့သူ့ရဲ့ particular use လေးရှိတာပေါ့ structure ကိုသုံးပြလိုက်ရင်ကြာကျွန်တော်တို့က data type အားလုံးကိုစုစည်းပြီးတော့ကြာတော့မှကျွန်တော်တို့ကကြိုက်တယ်လို့သုံးလို့ရပါဖြစ်တဲ့ကြောင့်ကျွန်တော်တို့ structure ကိုသင်ရခြင်းဖြစ်တယ်အဲဆိုရင် structure ကိုအသုံးပြုလိုက်ရင် program တစ်ခုက reusable ဖြစ်တယ်တစ်ချက် reusable ဖြစ်တယ်ကျွန်တော်တို့ပြန်သုံးရတာပိုလွယ်တယ်ပေါ့ update လုပ်ချင်တာဆိုရင်ကျွန်တော်တို့က structure ကိုအသုံးပြုရဆိုရင်ကျွန်တော်တို့က reusable ဖြစ်တယ်ပြန်ပြီးတော့ update လုပ်ရလွယ်တယ်အသစ်ကြီးရေးနေစရာမလိုဘူးပေါ့ပြီးကြရင် structure ရဲ့ alternative အနေနဲ့ပြီးကြရင်ကျွန်တော်တို့ class တွေ object တွေပါနေညာတွေကိုလည်းကျွန်တော်တို့သင်သွားမှာပေါ့ structure ထဲမှာ object ကိုဘယ်လိုတည်ဆောက်ရမလဲအဲ့ဒါလည်းတော်တော်အရေးကြီးတယ်ပေါ့နော်ဒါဆိုရင်အဲ့ဒီ object တွေပါဒီ structure တွေကိုအသုံးပြုပြီးတော့ကျွန်တော်တို့ queue structure တွေ stack structure တွေပြီးကြရင်ကျွန်တော်တို့ try structure တွေပေါ့ try structure ကတော်တော်အရေးကြီးတယ်ကျွန်တော်တို့ဒီ data structure algorithm မှာဆိုရင် try structure ကတော်တော်အရေးကြီးတယ်ဒါကြောင့် try structure ကိုလည်းကျွန်တော်တို့ကဆက်လက်ပြီးတော့ discuss လုပ်အောင်ပေါ့ဒါဆိုရင်လောလောဆယ်တော့ကျွန်တော်တို့ structure ကိုကျွန်တော်တို့အသုံးပြုမယ်ဒါဆိုရင် structure ကိုဘာလို့အသုံးပြုရမလဲဆိုတော့ကြတော့ကဲဆိုပါစို့ကျွန်တော် user C ကနေ time တစ်ခုကို import တောင်းမယ်အဲ့ဒီ time တစ်ခုကို import တောင်းပြီးတော့ကြတော့မှကျွန်တော်ကဘယ်ဟာပိုကြည့်တယ်လဲဆိုတာကိုတွက်ချက်မယ်ဆိုပါစို့အဲ့လိုတွက်ချက်ဖို့ဆိုရင်ကျွန်တော် input တောင်းရတော့မယ် time တစ်ခု time မှာဆိုရင်ရှိတာဒီ hour minute second ဒါဆိုရင်ပထမ time quantity အတွက် hour minute second ဒုတိယ time quantity အတွက် hour minute second variable စုစုပေါင်း6ခုကျင်ရတော့မယ်ဒါဆိုရင် integer hour 1 hour 2 minute 1 minute 2ဒီကြရင် second 1 second 2ဒီလိုလုပ်ရမယ်ဒါဆိုရင်ဒီမှာဒီ variable 6ခုကြီးတောင်းကြီးညာနေရတယ်အကယ်၍ဆိုပါဆိုကျွန်တော်က time quantity 10ခုလောက်ကိုတောင်းနေတယ်ဆိုပါဆို10ခုလောက်ကြီးတောင်းနေတယ်ဆိုရင်ကျွန်တော်က variable အခု30ကြီးညာနေရမှာပေါ့အဲ့မျိုးအခု30မကြီးညာခြင်းဘူးဆိုရင်ကျွန်တော်တို့က user defined data type တစ်မျိုးဖြစ်တဲ့ structure ကိုကျွန်တော်တို့ကသုံးလို့ရတယ် structure ကိုအသုံးပြုပြီးတော့ကြာတော့မှကျွန်တော်တို့က user defined data type ကိုကြီးညာရရတယ်ပေါ့ဒါဆိုရင် structure ကိုအရင်ဆုံးအသုံးပြုမယ်ဆိုရင် syntax ကိုမှတ်မယ်ဆိုရင် struct struct ဆိုပြီးအရင်ရတယ်ဒါဆိုရင် struct ဆိုပြီးပြီးရင်အဲ့ဒီ structure data type ရဲ့ name လေးနော် data type ရဲ့ name လေးဆိုတော့ကျွန်တော်တို့ structure ဆိုတော့ကျွန်တော် data type ကိုတိစောက်တော့မယ် data type user defined data type ကို customize လုပ်တော့မယ်အဲ့ဒီ data type ရဲ့ name လေးကိုကဲဆိုပါဆို time ဆိုပြီးထားလိုက်မယ် data type ရဲ့ name အဲ time ဆိုပြီးထားပြီးဆိုရင်ကျွန်တော်တို့အောက်ကြောင်းဆင်းမယ်တွန်းဝင်းအဖွင့်ပိတ်လေးနဲ့တတိထားစရာရှိတာဒီတွန်းဝင်းအဖွင့်ပိတ်လုပ်လိုက်တာနဲ့ကျွန်တော်တို့ဒီ code block ကကြတော့ auto သူကဒီမှာ semicolon auto ထပ်ပေးတယ်ပေါ့ဒါမှတကယ်တော့အကယ်၍ဒါတခြား code editor တွေသုံးနေတဲ့ Visual Studio Code တွေ Notabo C++ တွေသုံးနေရဆိုရင်ကျွန်တော်တို့ဒီ semicolon ကိုကျွန်တော်တို့ထည့်ဖို့မမေ့ပြရဘူးပေါ့ဒီ semicolon ကတော်တော်အရေးကြီးတယ်ဒီကမထည့်ထားဘူးဆိုရင်ကျွန်တော်တို့ error ပေါ်နေလိမ့်မယ်ဥပမာဆိုတော့ကျွန်တော်တို့ do while loop မှာဆိုရင် do while loop ရေးပြီးပြီဆိုတာနဲ့ကျွန်တော်တို့ semicolon ထားပေးရလေဒီမှာလည်းထုံးဆိုတာပဲ structure တိစောက်ပြီးဆိုတာနဲ့ကျွန်တော်တို့ကနောက်မှာ semicolon ရေးကိုရေးပြရတယ်ပြီးကြရင်ဒီတွန်းဝင်းအဖွင့်ပိတ်ထဲမှာကျွန်တော်တို့ကဘယ်နှခုထားချင်တာလဲလောလောဆယ်ဆိုတော့ကျွန်တော်တို့ထားချင်တာဒီနော် structure ထဲမှာတိစောက်ထားချင်တာဒီ hour ရဲ့ minute ရဲ့ second ရဲ့နော် time quantity တိုင်းမှာ hour minute second ရှိတယ်ဥပမာဆိုတော့ကျွန်တော်က time 3ခု input တောင်းမယ်အဲ time 3ခုစလုံးမှာပထမ time quantity မှာလည်း hour minute second ရှိတယ်ဒုတိယ time quantity မှာလည်း hour minute second ရှိတယ်တတိယ time quantity မှာလည်း hour minute second ရှိတယ်ဘုံထုတ်ပြီးတော့ကျွန်တော်တို့က structure type အနေနဲ့ကျွန်တော်တို့ကကြီးညာလိုက်မယ်ဆိုရင်ပထမ hour ပထမ time quantity ကလည်းသူ့ကိုသုံးလို့ရတယ်ဒုတိယ time quantity ကလည်းသူ့ကိုသုံးလို့ရတယ်တတိယ time quantity ကလည်းသူ့ကိုသုံးလို့ရတယ်ဘုံထုတ်လိုက်တဲ့သဘောလေးနော် reusable ဖြစ်သွားပါနဲ့ reusable ဖြစ်သွားတယ် readable ဖြစ်သွားတယ်နော်ပို့ပြီးတော့ကောင်းသွားတာပေါ့ဒီ code ကိုမှ implementation ပိုကောင်းသွားတယ်ပေါ့နော်အဲ့လိုမျိုးဒါကြောင့်မလို့ structure ကိုသုံးရတယ်ဒါဆိုရင်သူ့မှာ member ဘယ်နှခုရှိလဲ3ခုရှိတယ် integer နော် hour minute second ပေါ့ hour minute second ဆိုတော့ hour ကလည်း integer type hour နော်ပြီးရင် integer minute ပြီးရင် second နော်တစ်ကြောင်းတည်းရေးချင်လဲရတယ်နော် hour integer hour minute second ဆိုပြီးတစ်ကြောင်းတည်းရေးချင်လဲရတယ်ဥပမာဆိုပါဆိုကျွန်တော်ကဒီလိုလုပ်လိုက်မယ်hour minute second ဆိုပြီးကျွန်တော်ဒီလိုလေးကျင်ရလိုက်မယ်ကျင်ရပြီဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ဒါ data type တစ်မျိုးဒါဆိုရင် data type တစ်မျိုးဖြစ်တဲ့အတွက်ကြောင့်မလို့သူ့ထဲမှာ hour minute second auto ပါပြီးသားနော်ဒါဆိုရင်ကျွန်တော်က data type user defined data type ကျွန်တော်တို့သုံးလိုက်တဲ့ data type အနေနဲ့ပဲကျင်ရမယ်ဒါဆိုရင် data type က time နော် data type က time ပြီးကြရင် variable name
variable နဲ့ကကြတော့1ဆိုပါဆိုပထမ time က1ဒုတိယ time က2เนาะ import ပဲတောင်းမယ်เนาะဒါဆိုရင်1 2ဆိုပြီးတော့ data type ကို variable ကို declare လုပ်လိုက်ပြီဒါဆိုရင်1 2ဆိုတာဒီ variable time ဆိုတာဒီ data type ဒီ time ထဲမှာ member 3ခုရှိတယ် hour minute second member 3ခုရှိတာဖြစ်တဲ့ကြောင့်မလို့1ဆိုတာဒီလဲ time ဆိုတဲ့ structure type time type ပေါ့ time ဆိုတဲ့ data type ပေါ့ဒါဆိုရင်1ဆိုတဲ့ဒီ variable ထဲမှာ hour minute second ဆိုတဲ့ member 3ခုရှိတယ်2ဆိုတဲ့ဒီ variable ထဲမှာလည်းဒီဒါလည်း तू structure ဖြစ်နေတာကိုဒီ variable ထဲမှာလည်း तू က hour minute second ဆိုတဲ့ member 3ခုရှိတယ်တဲ့ဒါဆိုရင်ဒါကကျွန်တော်တို့က structure ကို define လုပ်ပြီးတော့ကြာတော့မှာ variable ကို declare လုပ်လိုက်တယ်ပေါ့ declare လုပ်ပြီးကျွန်တော်က import တောင်းမယ် import တောင်းမှာဆိုရင် coutcl ဆိုပြီးတော့ကြာတော့မှာ enter the first time QANTITY quantity ဆိုပြီးတော့ကျွန်တော်က import တောင်းလိုက်မယ် import တောင်းမယ်ဆိုတော့ကြာတော့အရင်ဆုံးကျွန်တော်က cin import တောင်းမယ် import တောင်းတဲ့အချိန်တိုင်း1ဆိုတဲ့ဒီ structure ရဲ့ hour ကို import တောင်းမယ်1ဆိုတဲ့ဒီ variable မှာ member 3ခုရှိတယ်3ခုစလုံး import တောင်းမယ်လေ hour 1ရဲ့ hour ကို import တောင်းပြီးကြရင်1ရဲ့ minute ကို import တောင်းပြီးကြရင်1ရဲ့ second ကို import တောင်း minute ကစားပေါင်းပါနေဒါဆိုရင်1 year second ဝင် import တောင်းဒါဆိုရင်1ဆိုတဲ့ဒီ structure ထဲမှာ member 3ခုရှိတယ်3ခုစလုံးဝင် import တောင်းလိုက်တယ်အရင်တော့လိုမျိုး variable 6ခုလုံးကြီးကြီးညာနေစရာမလိုဘဲနဲ့ဒီ structure ထဲမှာသွားပြီးတော့ကျွန်တော်တို့ကသွားပြီးအသုံးပြုတဲ့သဘောမျိုးလေးပြီးကြရင် coutcl ဆိုပြီးတော့ကြာတော့မှာ enter the second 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 time quantity quantity ဆိုပြီးတော့ဒါမှာ second time quantity ကို import တောင်းမယ် cin 2.hour 2ဆိုတဲ့ဒီ structure ရဲ့ hour ဆိုတဲ့ member ကိုကျွန်တော်တို့ import တောင်းမယ်2.minut minute ပြီးကြရင် 2.second second ဆိုပြီးကျွန်တော် import တောင်းလိုက် import တောင်းပြီးပြီဆိုတော့ကြတော့မှကျွန်တော်ကပြန်ပြီး output ထုတ်မယ်ဆိုပါစို့ output ထုတ်ရင်လည်းထုံနည်းတူသွားပြီ output ထုတ်ရင်လည်းထုံနည်းတူသွားပြီဖြစ်တဲ့အတွက်ကြောင့်မလို့ coutcl ဆိုပြီးတော့ကြတော့မှ the first time QANTITY quantity is ဆိုပြီးတော့ကြာတော့မှ coutcl ဆိုပြီးတော့ကြာတော့မှဒီမှာဓာတ်မီချာလေးတစ်ခုချိန်ကြလိုက်မယ်ချာဆိုပြီးတော့ဒါမှ colon colon ဆိုပြီးတော့အဲ့ဆိုရင်ကျွန်တော် output ထုတ်ပြလိုက်မယ် 1.hour ပြီးကြရင် colon colon 1.minut minute ပြီးကြရင် colon colon 1.second second ဆိုပြီးကျွန်တော်က output ထုတ်မယ်ပြီးကြရင် coutcl ဆိုပြီးတော့ကြာတော့မှာ \n the second time QANTITY quantity is ဆိုပြီးတော့ကြာတော့မှာ coutcl ဆိုပြီးတော့ကြာတော့မှာ 2.hour colon colon 2.minute colon 2.second ဒီလိုလေးကျွန်တော်က output ထုတ်ပြီးပြီဆိုရင်သူက program က end ဖြစ်သွားပြီပေါ့အဲဆိုရင် လောလောဆယ်အတွက်သူက run လိုက်မယ်ဆိုရင်ဘယ်နေရာမှာသွားလဲ2 or TOW ဖြစ်နေတယ် TWO2 ဒီမှာမှာသွားတယ်စလုံးပေါင်းမှာသွားတယ်ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်သူဒီ import တောင်းလိုက်မယ်important က enter the first time quantity enter the first time quantity ဆိုတော့ကျွန်တော်ကကဲဆိုပါစို့4နာရီ5မိနစ်နဲ့55 second enter the second time quantity ဆိုတော့ကြတော့ကဲဆိုပါစို့7နာရီ45မိနစ်နဲ့3 second ဒါဆိုရင် the first time quantity is 4နာရီ5မိနစ်55 second the second time quantity is 7နာရီ45မိနစ်3 second ဆိုပြီးတော့ကျွန်တော်တို့က structure ကိုကျွန်တော်တို့က output ထုတ်သွားပြီပေါ့ဒီနေရာမှာဆိုရင်ဒီ member 3ခုကိုမှဘုံပိုင်ပေါ့ဥပမာဆိုတော့ကျွန်တော်တို့မှာ time quantity 10ခုရှိတယ်ဆိုရင်အဲ့ဒီ10ခုစလုံးကိုဒီ time ဆိုတဲ့ data type ထဲမှာကျွန်တော်တို့ကကြီးညာလိုက်မယ်ပေါ့အဲ့ဒီ1 2 3 4 5 6 7 8 9 10ဆိုပြီးတော့ဒါဆိုရင်ကျွန်တော်တို့က input တောင်းတဲ့အချိန်ကျရင် 1.hour 1.minute 1.second အဲ့ဒီအတိုင်းပဲ 10.hour 10.minute 10.second ဆိုပြီးတော့ကျွန်တော်မှာ10ခုစလုံးစာကျွန်တော်တို့က input တောင်းလိုက်ရတယ် input ထုတ်လို့ရတယ်ပေါ့ဥပမာကျွန်တော်တို့က variable 30ခုကြီးကျွန်တော်တို့ကကြီးညာနေစရာမလို declare လုပ်နေစရာမလိုအဲ့ဒီ member 3ကိုဒီ time ဆိုတဲ့ structure ထဲမှာရှိတဲ့ဒီ member 3ကို hour minute second ဆိုတဲ့ member 3ကိုဘယ် variable ကမဆိုလာပြီးတော့သုံးလို့ရအောင်လို့ကျွန်တော်တို့ကဖန်တီးလိုက်တာပေါ့အခုကျတော့ကျွန်တော်တို့က time quantity နှစ်ခုကိုကျွန်တော်တို့က compare လုပ်တော့
ဒါဆိုရင် compare လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့က compare လုပ်တဲ့အချိန်ကျရင်ကျွန်တော်တို့ကအရင်ဆုံးဘာလို့မလဲဆိုတော့ကြတော့အဲ့ဒီပထမ time quantity ကိုလည်းအကုန်လုံးကို second ပြောင်းလိုက်မယ်ဒုတိယ time quantity ကိုလည်းအကုန်လုံးကို second ပြောင်းလိုက်မယ်ဒါဆိုရင် time quantity နှစ်ခုလုံးကို second ပြောင်းပြီးတော့ကြတော့မှအဲ့နှစ်ခုကို compare လုပ်မယ် compare လုပ်ပြီးတော့ကြတော့မှဘယ်ဟာပိုကြီးတယ်လဲကြီးတဲ့အရာကိုမှကျွန်တော်တို့ကဒါ maximum ဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့က output ထုတ်ပြလိုက်မယ်ဒါဆိုရင်ဒီမှာ output ထုတ်ပြတဲ့အချိန်ကျရင်ဒါကကြတော့ second ဆိုပြီးတော့ကြတော့မှ total total ဆိုပြီးတော့ကျွန်တော်လုပ်လိုက်မယ်ပေါ့ဒါဆိုရင် hour minute second ဆိုပြီးတော့ total ဆိုတဲ့ member တစ်ခုကိုကျွန်တော်ထပ်တိုးလိုက်တယ်နော်အဲ့ total ဆိုတဲ့ member ဘာလို့မှလဲဆိုတော့ကျတော့ hour ကိုလည်း second ပြောင်း minute ကိုလည်း second ပြောင်းမယ်ပြီးကြရင်အဲ့ဒီဟာကို second ဆိုတဲ့ quantity နဲ့ပေါင်းပြီးတော့ကျတော့မှ total နဲ့ထည့်မယ်ပေါ့ဒါဆိုရင် total ပေါ့ဒါဆိုရင် 1 dot total ထဲမှာ1 dot total ထဲမှာဗာထည့်မလဲဆိုတော့ကြတော့တဲ့1 dot total ထဲမှာ hour ကို3000 hour ကို second ပေါင်း second ပြောင်း hour ကို second ပြောင်းအပေါင်း minute ကို second ပြောင်းအပေါင်း secondဒါဆိုရင်အဲ့လိုမျိုးလုပ်ပြီးတော့ကြာတော့မှအကုန်လုံးဒီ time quantity တစ်ခုလုံးကို second ပြောင်းထားတဲ့တန်ဖိုး total လေးထည့်မယ်ပေါ့ဒါဆိုရင် 1.hour into 3600အပေါင်းနော် 1.minute minute into 60အပေါင်း1 dot second အဲ့လိုပြီးရင်ကျွန်တော်တို့က1 dot total ထဲမှာကျွန်တော်တို့က value ကို assign လုပ်လိုက်ပြီပြီးကြရင်1 2 dot total ထဲမှာ2 dot total ထဲမှာကြတော့ tw2 dot hour into 3600အပေါင်း2 dot minute into 60အပေါင်း2 dot second ဆိုပြီးကျွန်တော်က assign လုပ်လိုက်မယ် assign လုပ်ပြီးတော့ကြတော့မှကျွန်တော်ကဘာလုပ်မလဲဆိုတော့ if အကယ်၍သာတဲ့1 dot total ဒီတဲ့ greater than 2 dot total ဖြစ်နေခဲ့တယ်ဆိုရင် tw2 dot total ဖြစ်နေခဲ့တယ်ဆိုရင်ကျွန်တော်တို့က COUTCR ဆိုပြီးတော့ကြတော့မှ the first time QANTIT1 quantity is greater than the second one ဆိုပြီးကျွန်တော် output ထုတ်လိုက်မယ် else အဲ့လိုမဟုတ်ခဲ့ဘူး1 dot total က2 dot total အောက်ငယ်နေခဲ့တယ်ဆိုရင်ကျွန်တော်တို့က COUTCR ဆိုပြီးတော့ကြတော့မှ the second time quantity is greater than the first one ဆိုရင်ဒုတိယ time quantity first time quantity ထက်ကြီးနေတယ်ဆိုတဲ့သဘောတရားဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင် first time quantity ဆိုတော့4နာရီ5မိနစ်55စက္ကန့်ဆိုပါစို့ဒုတိယ time quantity 4နာရီ5မိနစ်နဲ့ကဲဆိုပါစို့45စက္ကန့်ဆိုပါစို့ဒါဆိုရင် the first time quantity is greater than the second one ဘာလို့လဲ55စက္ကန့်နဲ့45စက္ကန့်ဆိုတော့ကြတော့ပထမဟာပူပြီးကြီးနေတယ်ဆိုတဲ့သဘောတရားလေးဒါဆိုရင်ဒီ program လေးကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကဘယ် time quantity နှစ်ခုကို structure နဲ့ import တောင်းမယ်เนาะ structure မှာနှစ်ခုရှိတယ်4ခုရှိတယ်เนาะဒီ3ခုကကြာကျွန်တော်တို့က import တောင်းဖို့အတွက်ဟိုနှစ်ခုပေါ့ member 3ခုပေါ့ဒီတစ်ခုကကြာကျွန်တော်တို့က total ကိုရှာတာဆိုတော့ second ကိုမှကျွန်တော်တို့အကုန်ရှိသမျှဟိုပြောင်းလိုက်မယ်ပေါ့ season မှာ time quantity တစ်ခုလုံးမှာကျွန်တော်တို့ second ပြောင်းပြီးတော့ကြာတော့မှအဲ့ total လေးကို assign လုပ်ဖို့အတွက်ဒီ member တစ်ခုကိုကြီးညာလိုက်တာဒါဆိုရင်ဒီ program ကိုအသုံးပြုခြင်းအပြင်ကျွန်တော်တို့က time quantity နှစ်ခုမှာဘယ်ဟာပူကြီးတယ်လဲဆိုတာကိုသိနိုင်တယ်ပေါ့ဒါဆိုရင်နောက်ထပ်လာမယ့် video မှာဆိုရင်တော့ကျွန်တော်တို့က function ဆိုတဲ့အခန်းကိုကျွန်တော်တို့ set တက်သွားမယ်ပေါ့ function ဆိုတာဘာလဲ function နဲ့ structure ကိုဘယ်လိုတွဲသုံးရမလဲ structure နဲ့ function ကိုတွဲပြီးသုံးလိုက်ရင်ဘယ်လိုကျွန်တော်တို့ကလုပ်ဆိုင်နိုင်တယ်ဘယ်လိုအရာတွေကိုလုပ်ဆိုင်နိုင်တယ်ဆိုတာကိုကျွန်တော်တို့ဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့ကြောင့်မလို့အားလုံးပဲဆက်လက်ကြည့်ရှုပြီးတော့တက်မြင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမင်းမြန်စရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့် video တွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားမှာဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်